တော့ကိုမေကိုနိုင်ကိုကခေါ်ပြီးတော့ပြောချင်တယ်ကွာငါတို့ကမြင်ခဲ့တာကဓမ္မအီတော်စမ်းစုကြည်ပြီးရင် public ဖြစ်ကအနေနဲ့တော့ကိုမေကိုနိုင်ကိုငါတို့ကမြင်တယ်လေးစားတယ်တန်ဖိုးထားတယ်မျက်နှိုးတယ်ယနေ့ထီရောဒါပေမဲ့ဒီအရာကိုသူတို့စတင်ခဲ့တာဖြစ်တယ်ကွာ NUCC ကိုအဲ့ဒီ NUCC နဲ့ CRB ရာမှာဖြစ်နေတာကိုကိုမေကိုနိုင်တို့ကိုတိုင်ပါဝင်ဖြစ်ရှင်းပါလို့ငါတို့ကဒီနေရာတောင်းဆိုချင်တာဆိုမေးတဲ့မေးခွန်းပေါ်မှာဒီဖွဲ့စည်းပုံနဲ့ပတ်သက်ပြီးဘုန်းကြီးနည်းနည်းပြောချင်တာပါမြင်းနဲ့လည်းတိုက်တွန်းခဲ့တယ်ဘုန်းကြီးတို့ NUG လူကြီးတွေနဲ့တွေ့တဲ့အခါမှာဖြစ်စေ NUCC နဲ့ဦးဇင်းတို့ကိုရဲတွေ့ဆုံတဲ့အခါမှာဖြစ်စေတွေ့လဲတွေ့ဆုံပြီးပါပြီတရားဝင်ဆိုအဲ့လိုတွေ့ဆုံနိုင်မှာဒီကွန်စီကျူးချင်းနဲ့ပတ်သက်လို့ဒီဖွဲ့စည်းပုံကိုလှည့်လည်မြန်မြန်လုပ်ပါအစိုးရဆိုတာရှိတယ်ဒါကို့မှာလွတ်တော်ရှိတယ်သူ NUCC ဆိုတဲ့အစုဖွဲ့တစ်ဖွဲ့တော်ထပ်ပေါ်နေပြီအားလုံးကလည်းအခုအများကြီးဝိုင်းလုပ်ပေးသွားတယ်ဒီဖွဲ့စည်းပုံဘယ်သူတွေလုတ်ပေးတယ်ဘယ်သူတွေထွက်သွားတယ်ဘုန်းကြီးဒါတွေကိုတန်းစီပြီးမပြောချင်တော့အဲ့တော့ပြဿနာကတစ်ဆို့တယ်ပေါ့ကွာ develop ဖြစ်တယ်ဆိုပြီးတော့သူတို့ပြောနေကြဘာကြောင့်လဲမင်းရင်ပြောနေတဲ့ကပုတ်ချာ CRPA ရောက်ငါတဲ့တယ်ပြောလိုက်နော်အဲ NUCC ရောက်ဒီလိုတွေလုတ်နေတာငါတို့ကမချိုက်ပါဘူးနော်ဘာလို့မပေါ်အောင်နိုင်ငံအရေးလုတ်ရင်ကိုကမမာနဖျက်ထားတတ်တဲ့အတတ်ပညာကိုပြည်သူတွေအသုံးချအဲ့တော့မတောက်တခေါက်အတတ်တွေကကိုကိုချင်းမာနပြိုင်နေတော့အာဒါငါအတီးပြူမှာငါကြားတာတဲ့တယ်ပြောမယ်ကွာနော်ဒါငါအတီးပြူရမှာဒါသူတီးပြူရမှာဟာဒီကောင်နေအတီးပြူတာမခံဘူးဆိုပြီးတော့ဖြစ်နေတဲ့ပြဿနာပါလို့အဲ့တော့တိုင်းဒီအတွက်ဒီလောက်ကြီးရေးကြီးတဲ့ဟာကိုနော်တကောက်သားများကဒီလိုလုံနေတော့ခေါင်းဆောင်ဆိုတာဟာနော်ခေါင်းဆောင်ဆိုတာချစ်တက်ကြဆိုလို့ပြောတဲ့သူဖြစ်တယ်ချစ်တက်ကြလို့ပြောတာမဟုတ်ဘူးတိုင်းသူပြည်ကပြည်သူသားဗရာဏပြည်သူသားအထက်ဒေါ်ဆန်းစုကြည်ကစကားကိုခဏခဏငါမပြောနဲ့ငါတို့လည်းမကြိုက်တော့ဘူးဥွေးတဲ့စကားနဲ့ပြောရင်စိတ်ဝင်းနေပြောသွားတယ်တမနီဥွေးနေပြောသွားတယ်ဟာပြည်သူကအမှန်တရားကြိုက်နေရင်သူ့တောင်ချေပြီးကွာငါတို့ကပြောတာကအစောနပြေးလိုက်တဲ့မိကူမှလည်းရန်တန်ကားတွေအနေနဲ့အဲ့လိုမျိုးအကြောက်တရားလည်းတားပြီးတာကိုကိုတိုင်အแทမှာနေရမယ်ဆိုတဲ့ကိုချင်းစာစိတ်နဲ့ငါတို့ကတိုင်းပြည်ဒီမှာရှိရန်တန်ကားတွေလည်းကြည့်တာဒါပေမဲ့တခုကြည့်တာကအာနာယူနဲ့ပေါင်းပြီးတော့တိုင်းပြည်ကိုဒုက္ခပေးတဲ့ဘုံကြီးမျိုးတွေတော့မလောက်ပါနဲ့လို့ဒါကိုပဲလျှောက်ထားတာရှင်းတယ်ငါတို့ပြောတာကနော်တိုင်းပြည်ထဲမှာရှိတဲ့ဘုန်းကြီးတိုင်းကိုမဆိုးလို့ဘူးအာနာယူနဲ့ပေါင်းပြီးတော့မှတိုင်းပြည်ဘန္တာကိုစားရက်သုံးရက်တဲ့လူမျိုးတွေတော့မဖြစ်ပါနဲ့ပြည်သူလူတဲ့ပုံမှာအမှန်တရားဘက်ကရိုက်ရင်အာနာယူနဲ့မပေါင်းရင်တော်ပြီရန်တန်ကတာမလီတိုင်းဝိုင်းကဒီလိုငါတို့ပြောတာအေးချစ်ထွက်ပြီးတော့အားကောင်းကောင်းနဲ့ပါလာရင်တော့ဘာသာရေးတိုင်းဝိုင်းကပါရင်တော့မြန်မြန်ပြတ်တာပေါ့ထပ်ပြီးတော့ငါတို့ပြောချင်တာဒါကြောင့်ငါတို့ပြည်သူတွေကအမှန်တရားကိုကြိုက်နေရင်တော်ပြီခေါင်းဆောင်တဲ့သူတွေကဒီပြည်သူတွေကိုလွတ်စေချင်လို့ငါတို့ကစ조사တာကွာ NUG CRP NUCC နေရာလဲပေးထားတယ်နေရာလဲရထားတယ်NUCC ဟဲ့လားဒါကအဓိကငါပြောချင်တာဒီနေရာကနေတော့ကိုမေကိုနိုင်ကခေါ်ပြီးတော့ပြောချင်တယ်ကွာငါတို့ကမြင်ခဲ့တာကဓမ္မအီတော်စမ်းစုကြည်ပြီးရင် public ဖြစ်ကအနေနဲ့တော့ကိုမေကိုနိုင်ကငါတို့ကမြင်တယ်လေးစားတယ်တန်ဖိုးထားတယ်မျက်နှိုးတယ်ယနေ့ထီရောဒါပေမဲ့ဒီအရာကိုသူတို့စတင်ခဲ့တာဖြစ်တယ်ကွာ NUCC ကိုအဲ့ဒီ NUCC နဲ့ CRPA ရာမှာဖြစ်နေတာကိုကိုမေကိုနိုင်တို့ကိုတိုင်ပါဝင်ဖြစ်ရှင်းပါလို့ငါတို့ကဒီနေရာတောင်းဆိုချင်တာကောင်းဆိုလှုပ်ဆောင်ပေးပါငါတို့ကပြည်သူကောင်းဆောင်တယောက်နေနဲ့ဂုံမင်းကိုနိုင်ကိုငါတို့ကအားကိုးတယ်ယုံကြည်တယ်လေးစားတယ်ဒီ develop ကိုသူဖြင်ရဘယ်သူမှလုပ်နေရဆိုသူတို့သိအဲ့တော့အဲ့ဒါကိုငါတို့ကမဆရာပြောသွားပြောတစ်ဆို့တယ်တစ်ဆို့ရရဲ့အကြောင်းရအဲ့မာနပြိုင်တာအဲ့တော့ CRB ကသူ့ရဲ့ရွေးချယ်ခံနေနဲ့ဥစ္စာဖြစ်တယ်အာ2000ချစ်ကပြတ်ပြီပဲဘာမဆိုင်တော့ဘူးငါတို့ NUCC ပြုမှာမဟုတ်ဘူးကျွန်တော်တို့ကလည်းပြည်သူကဒီမန်နေဂျာပေးတာမှာဥကြုံမုံထလဲရှိတယ်ဓမ္မကြီးလည်းရှိသေးတယ်ဒါကြောင့်မလို့ဒါလေးတော့ခွင့်ပြုပါကျွန်တော်တို့ဒီလိုလုပ်ပြစီဟာမင်းတို့လုပ်ရမလို့ငါတို့လုပ်မယ်ငါတို့လုပ်ရမလို့မင်းတို့လုပ်မယ်ဟာမင်းတို့လုပ်လို့ကြီးမရဘူးငါတို့လုပ်ရမှာအဲ့ပြတ်တနာအဲ့တော့ဘသူမားတဲ့မှန်တယ်ဆိုတာတဲ့နှစ်ယောက်စလုံးကိုငါတို့ကအဲ့လိုမလုပ်တင်ဘူးလို့ပြောချက်ဒါအောင်ကြီးညာညာလုံးလိုက်လို့မရဘူးလားအောက်ကြတော့တော်လိုင်းရေးဖွဲ့စည်းတွေညင်ညွတ်ပါကိုရီကြတော့အဲ့မှာမမာနာနဲ့ထောင်လွှားပြီးအာနာယူလို့နင်းနေမှမတူကြနဲ့ငါတို့ကအမြဲတမ်းပြောတာအာနာယူနဲ့ရုပ်မာတဲ့စိတ်တော့တိတ်မြော့သေးသိမ့်တဲ့စိတ်အဲ့လိုစိတ်တွေတွားတူကြရင်ငါတို့မစုစည်းဘူးငါတို့မစုစည်းမြင်ရင်ငါတို့ကိုယ်စီကျူးချင်းငါတို့ဖွဲ့စည်းပုံအကောင်တယ်မပေါ်နိုင်ဘူးအစိုးရရှိပြီလွတ်တော်ရှိပြီဘယ်မလို့မင်းတို့ဖွဲ့စည်းပုံအဲ့လိုဖြစ်နေတာပြဿနာအဲ့ဒါကြောင့်လို့ NUCC ကနော်ဆရာများအဲ့ CRB က NUG တချို့ခေါင်းဆောင်များတမနာကြီးရောပေါ့တမနာကြီးဒူဝါလည်းရှိလားရောပြောရတမနာကြီးဒူဝါလည်းရှိနာတယ်တမနာရုံးကိုယ်တိုင်ကိုမင်းကိုနိုင်တို့ကိုတိုင်နိုင်ငံမှာအားလုံးကလေးစားတဲ့နိုင်ငံသမားတွေဒါကိုဝိုင်းဝန်းပြီးဖြည့်ရှင်ပြီးမြန်စွာကောင်ထွယ်ပေါ်နေအောင်ကြိုးစားတင်ပါတယ်မမာနတွေပြိုင်မနေကြပါနဲ့လို့ဦးစင်းပြောကြားချင်ပါတယ်ကျေးဇူးတင်ပါတယ်